အားလုံးမင်္ဂလာပါဒီကနေ့ကျမခေပန်းလေးရလို့တည်နေတယ်ဒီကျမ YouTube မှာဆက်မပြတ်ဘူးခိုင်းလေးတင်နေပေါ့ဆိုပြီးတော့စိတ်ကူးကြလဲရှိနေတော့ဒီနေ့ခေပင်အောက်မဘရောင်းချစ်သူကိုကျမ music လေးဖွင့်ပြီးတော့မှာအဲဆိုရင်းနဲ့ပန်းတည်နေပေါ့ပန်းတည်နေတဲ့ဆိုမယ်ပေါ့နားဆင်အားပေးပါအောင်ရှင်
ကျေးဇူးတင်ပါတယ်ခုလိုမျိုးမကြမကြစိတ်ကိုထပ်ပေါက်ပြီးတဲ့အနေနဲ့ကျွန်မအဲ့လိုပဲဆိုချင်တဲ့မြန်မာချင်းလေးတွေကိုဆိုပြီးတော့မှဒီနေ့တော့ပါမယ်အားပေးကြပါဦးရှင်